ရှိတဲ့ကောင်းလေးကျွန်တော်ကိုမတွေ့ရရင်လေလွန်လို့နေမယ်ကဲမေးလို့မရတဲ့မရဲ့ပြန်ဝန်းရဲ့မရဲ့လေညာရင်လေအဆောင်ပြုံးလေးတစ်ခုတော့လို့ခြင်းနေကျွန်တော်အတွက်မရှိမဖြစ်ပါမရဲ့အချိန်ရှိတိုင်းပဲမရဲ့ဘေးနာရှိခြင်းနဲ့ဖြစ်စလို့နဲ့မရဲ့ပြုံးလေးများတဲ့ရင်ခုန်နေမိတယ်မရဲ့